သာသနာစီစဉ်နေလုံနေတဲ့လာနေတဲ့ပြောနေတဲ့လူတွေရဲ့နှီးရက်မှန်မှုနှီးရက်စစ်မှုနှီးရက်ကောင်းမှုတကယ်လူအပ်တယ်ဆိုတာကိုပဏာမအနေနဲ့ထပ်လောင်းပြောပြစေ။ကျေးဇူးတော်ရှင်နဗီမြတ်ကြီးကကျွန်တော်ကိုမှားတယ်။အင်နမလ်အာမာလ်ဘင်နီယတ်။ဘာအလုပ်ပဲလုပ်လို့နိယတ်ကိုကောင်းကောင်းထားပါ။အဲနိယတ်ကိုစစ်လိုက်ရင်ကောင်းမကောင်းဟုတ်မဟုတ်မှန်မမှန်ဒေဟလီရဲ့ပလီဂျာမီပလီမှာလေကတိ90နဲ့တစ်ထည့်ရှိရှေးဟောင်းပလီအဲ့ဒီပလီရဲ့ပလီဆရာဟာသူရဲ့ဖနက်ကိုဟိုးအောက်ဆုံးအထက်လမ်းဘေးမှာချွတ်တယ်ဖနက်ကလည်းအကောင်းသားဘရုံးပြောက်မတူပလီဆပ်ကလည်းအများကြီးပဲပလီဆရာလည်း70ပါအဲ့ဒီမှာအခုနဆရာကြီးရဲ့အကြောင်းပြောတာအဲ့ဒီမှာချွတ်တယ်မတူပလီဆပ်တွေလည်းအများကြီးတယ်သူတို့ကတော့ပေါင်ဘက်တစ်ဖက်ညီမောက်ပြတ်တစ်ဖက်အဲ့လိုတိမ့်နေဟိုဖွက်ဒီဖွက်တိမ့်နေခဏခဏပြောက်အဲ့ဒါနဲ့မော်လီဆပ်တီမတူလီဆပ်တီကမော်လီဆပ်ကိုမေးတယ်မော်လီဆပ်ခမည်းဖနက်မပြောက်တာဖနက်မပြောက်တဲ့တာဗစ်စ်မြားခမည်းမှာရှိလို့လားကျွန်တော်အားလုံးခဏခဏပြောက်တယ်ခမည်းတယောက်ပဲမပြောက်တာပြီးတော့ခမည်းထားတာကတခါတဲ့ open လွယ်ပါတယ်တဲ့နိယက်ပေါ်မှာမူတည်တယ်ကဲ။အိုးဖဏတ်တော်နိယက်ရှိလားကဲ။ဟုတ်တယ်ဖဏတ်မှာလည်းနိယက်ရှိတယ်။ကြပြောပြပါဦးဘယ်လိုနိယက်လဲဆို။ကျွန်တော်ကဖဏတ်စထုတ်ခရေကနိယက်လောက်ထားတယ်ကဲ။ကျွန်တော်ဖဏတ်ဘဒူပဲယူယူသူ့အတွက်ဟလာလ။သူ့ဒုနီယာမှာလည်းပြဿနာမရှာဘူးအာခရတ်မှာလည်းခုဒါကိုမတိုင်ဘူး။ဟာဒီလောက်ပဲလားတဲ့ဒီလောက်ကလေးနဲ့ဖဏတ်မပြောက်ဘူးမွာချာကကျွန်တော်လည်းဒီနေ့အစားဒီနည်းချီလိုက်မယ်အဲ့လိုမတူလီစပ်တယ်လည်းဖဏတ်အခုခိုးတီးတီးမဖွက်တော့ခါရဲလမ်းပြီးပဲချွတ်လိုက်တယ်ချွတ်ပြီးတော့ကြေညာလိုက်တယ်ကျွန်တော်တို့ဖဏတ်ဘယ်သူပဲယူယူသူ့အတွက်ဟလာလ်ဒုနီယာမှာလည်းဂျဂရာမလုပ်ဘူးအာခရတ်မှာလည်းဖဆာဒ်မလုပ်ဘူးအဲ့လိုဆိုပြီးထားပြီးနမတ်သွားပြီးပြန်ထွက်လာလို့တယောက်ဖဏတ်မှမရှိတော့မော်လီစပ်ဖဏတ်ကရှိတယ်မူလစကုဒရုတော့ပြောတယ်မူလစရေတဲ့ခမည်းကြီးခိုင်းတဲ့နိယက်အတိုင်းပဲကျွန်တော်ခြီတာတဲ့ကျွန်တော်တို့ခြီတာကျွန်တော်ဖဏတ်တကြတော့မရှိတော့ဘူးတဲ့အဲ့လိုဆိုတဲ့မူလစကဘာပြောလဲဆိုဆလုံးတူတာတဲ့ရေရွက်ချက်မတူဘူးတဲ့အလ်ဖာဒ်မေမာနီမေတဖဝုဒ်နဟီလေကင်အလမအက်ဘာလ်ကကျွန်တော်တို့ဆုံးမတကားပြောဖို့ခနဲ့တဲ့ကဗျာတစ်ခုတုံးလိုက်တယ်အလ်ဖာဒ်မေမာနီမေတဖဝုဒ်နဟီလေကင်မူလာကီအဇာအာရ်ဟဲမူဂျာဟစ်ဒ်ကီအဇာအာရ်စလုံးပေါင်းလဲအတူတူပဲတဲ့အတိတ်ပဲလဲအတူတူပဲတဲ့ဘယ်ဟာလဲဟိုးဆာဟာဘာရီရဲ့အလ္လာဟူအက်ဘာနဲ့ကျွန်တော်ရဲ့အလ္လာဟူအက်ဘာစလုံးပေါင်းမကွာဘူးဒါပဲအလ္လာဟ်တဘရလာခဲဘလာဟီဇေဟီအလ္လာဟ်اکبر اکبر اتورو بے ہمیں آنی تین کو آنی دے حفلو الفاظ میں معنی میں تفوت نہیں لیکن ملا کی اذان اور ہے مجاہد کی اذان اور حفلو مطولے دیلا دی کلمہ وما دھارے نیت مطولو رے فتح دورے سلمان دورے ادیب دورے ကလမဘုမထားတဲ့ယုံကြည်ချက်မတူတဲ့အတွက်အာနိသင်မတူသူတို့ကကလမဘုမနိယက်ဘလောက်ညစ်လဲဆိုလို့ရှိရင်သူတို့ပါဇက်ထေကထားတဲ့နိယက်တဲ့ညီအလ္လာဟူအက်ဘာဆိုရင်တောင်းပါရပြိုသွားတယ်ဟောအုံယိုးတွေပါဒီကြိုးကြကျွန်တော်ရဲ့နိယက်နဲ့ကျွန်တော်တက်ကြီးအလ္လာဟူအက်ဘာဘုမထားတဲ့နိယက်ကဘလောက်ညစ်လို့အလ္လာဟူအက်ဘာကျွန်တော်တို့အော်ဘေးမှာအိမ်တွေမိမတော့မလို့ခေါ်ကြမှာမိမတော့မလို့ကျွန်တော်တို့ရဲ့တက်ကူရီယအတန်နဲ့ဟိုမှာအုတ်ယိုးတွေပဲကြအဲ့
တာကိုခနဲ့ပြီးပြောတာရှင်းပြီးစစ်ဆက်ပြီးတော့ခနဲ့လိုက်သေးတယ်ကျွန်တော်တို့နာအောင်ပြောတာနာသွားရင်ပြင်လိုက်အောင်ဆိုပြီးတော့နာအောင်ပြောတာကဒုက္ခရောက်စေခြင်းလို့မဟုတ်ဘူးနာသွားရင်ငါလည်းပြင်လိုက်တော့မယ်တော့မထူးတော့ဘူးငါလည်းကောင်းကောင်းနေတော့မယ်ဒီလိုစိတ်ဖြစ်သွားဘာနဲ့နိုင်လဲလဲဒီလားကျွန်တော်တို့တစ်ခါပြန်ပရဝါဇဟဲဒိုနိုကီယဟီအေကူဖီဇာမေတောင်မှရှိတဲ့ငဲ့နှကောင်ရဲ့အကြောင်းပြောပြမယ်တဲ့ငဲ့နှကောင်ရှိတယ်တဲ့နှကောင်စလုံးအတောင်နဲ့ပြီးတော့ပြန်နေတဲ့အင်အားလဲအတူပဲတဲ့ဟိုးဝေဟင်ကောင်းကင်အထက်အထိပြန်နေတယ်တဲ့သူတို့နှစ်ယောက်ဘဒူဘဒူလဲလဒါနဲ့တိငဲ့နဲ့پرواز ہے دونوں کی یہی ایک فضا میں گرگس کی نظر اور ہے شاہی کی نظر اور دیما با جو ہے ملا کی اذان اور ہے مجاہد کی اذان اور ہما با جو ہے شاہی کی نظر اور ہے گرگس کی نظر اور لگائے اچھی نے သိငယ်ရဲ့အကြည့်မတူဘူးပြန်လာပဲတူတယ်အတောင်နဲ့အမြင့်နေပါတယ်လဲတူတယ်အကြည့်မတူဘူးသိငယ်ကဘာကြည့်လဲဒီလိုလိုက်ကြည့်တယ်တစ်ပင်နေထုံနေတောဒီမှာလိုက်ကြည့်တယ်ညက်ဒီပါတယ်ဆိုရင်ဖန်းစားမယ်ရှစ်ကားဟန်တင်းလောက်မယ် तू อ่ะမုတ်ဆိုးလိုက်ပြီးတော့စားမယ် तू อ่ะမဲနဲ့လောက်ပြီးတော့စားမယ်လက်ထားကဘာကြည့်လဲမရက်ပေါ်မှာရှိလဲကြည့်မူတာဘာမှရှိမလဲအသေးကောင်ဘာမှရှိမလဲအဲ့ဒါကြည့်ပြီးအဲ့ဒါကိုသွားထိုင်ပြီးတော့အချောင်ကားမယ်အတိတ်မတူတဲ့အတွက်ရှားတဲ့ပစ္စည်းမတူတဲ့အတွက်ပုံစံလည်းမတူတော့ဘူးတိမ်ငက်ကိုကြည့်ရင်ဒီလိုပုံစံလဒါကြည့်ရင်ဒီလိုပုံစံဒီအတွက်ဒီလဒါဆိုတဲ့အကောင်ဘလောက်ချက်တည်းရမရှိဘူးလဲဆိုဒီနေ့တိလဒါတစိမ့်ဖဏတ်တောင်မရှိဘူးကြားဘူးလားလဒါတစိမ့်ဖဏတ်လဒါဒစိစပ်ပြလဒါဒစိဘရရှဘာမှရှိဘူးတိငက်ကရှိတယ်ပပတိငက်ဒစိဘယင်းတွေပါဒစိသုံးတယ်တိငက်ဒစိပစိုးတိငက်ဒစိကွန်ပဏီတိငက်အီဂယ်ဘာရှိတော့အပြည့်လို့လေအကြည့်ရဲ့အမူရရဲ့လလုံးဝကြည့်လို့လူတွေကအမုန်းတင်တယ်လဒါရဲ့အကြည့်ရဲ့အမူရရဲ့ညံ့လုံးဝကြည့်လို့အကုန်လုံးပြစ်ထားတယ်လူတယောက်ထိုင်ပြီးတော့ဒီလိုတခါလက်လက်ဆက်ဆက်ထိုင်နေတွေ့တဲ့လူကအာသိငက်လိုပဲဒီလူကြည့်နေနောက်တယောက်ကပေါင်တစ်ခုကြားထဲမှာခေါင်းထည့်ပြီးထိုင်နေဟာဒီကောင်လက်ဒမိုင်မိုင်းနေတယ်ပါလားသူလက်ဒနဲ့နိုင်လိုက်တာအဂလာမအကဘာလ်ကမုဆလမန်ကိုနိယတ်မကောင်းတဲ့မုဆလမန်ကြီးအားလုံးလက်ဒနဲ့တူတယ်နိယတ်ကောင်းရင်သိငက်နဲ့တူတယ်မိဘပေါ်မှာနိယတ်မကောင်းနဲ့ယောက်ျားကောင်းလေးတွေကလက်ဒါပေါက်ဆာလေးတွေတာသမီးပေါ်မှာနိယတ်မကောင်းနဲ့အဖိုးကြီးကလက်ဒါအိုကြီးတွေတခါတလေကြရင်သိငက်တကောင်သေးသေးလေးကမာပြီးတော့လက်ဒါရရှိပါွားတဲ့သူတလားလက်ဒါရရလည်းကြည့်တော့ဒီကောင်ဒီကောင်ပါလာသူလည်းအတောင်လည်းပါနေနေပါသေးငါတို့ထဲမှာပဲမွေးထားလိုက်တော့အလ္လာမအကဘာလ်ကဟကီမုလ်အူမတ်လို့ခေါ်တယ်ဟကီမုလ်အူမတ်ဆိုတာအူမတ်မှာရှိတဲ့ယောဂါတွေကိုကုသပေးတဲ့ဆရာဝန်တမားတော့ตัวเสียมไปอยู่สกาไปอะกูที่ดูสกาโอฉะไปนี่ล่ะตีนเนี่ยละดะโนไนชินพี่แล้วลันซันโซปีเนี่ยอีมันชินเนี่ยญั่นพี่เล้เลี้ยงนี่แหละอีมันชินไอ้กวาฉะเจ็ดกูตีนปะพี่แล้วตะคะตะลีม้ายวินพี่แล้วลันซันเนี่ยอุสุหาညံပြင်းတဲ့အုပ်စုလည်းရောက်သွားတတ်တယ်တဲ့အဲ့ဒါကိုကြပြပွက်ပြီးတော့ပြောတယ်ဘောဖရေဘုခုရ်ဒါရှာဟီဂျိုပလာဟုဂိရဂဆုံးမေ
فریب خوردہ جاؤ تو کھایا رے متی نام لے لو اکھوں کھانے یا رے تینگت گاؤں نے پیلو سی جاؤ گوا لے پلاہو گرگسوں میں لڑا لی جا رہے ہوں تو اچھی گئے دی کولے میں گوا لے دو تینگے سورا تینگے پونگا نے سی بھی میں نیرو لڑا لو نیرو تو رسل نہ دیا کون سے گاڑی جنو بیوڑی میون ہوئے دا تینگے میون ہوئے لڑا رہی جا رہے چی نہیں رہے دوے اچھے گا لڑا چھے ہوئے نہیں لڑا چھے تبلیغ کا دیتے باجو لے ماحول ماحول تبا یہ جی رہے تینگے پہ میں لڑا جا رہے ماں تو اچھی دولے لڑا لو بھی ہے ماحول ایاں یہ جی رہے اری ماحول لے ماں تینگے کا یوں نہیں رو یہ تینگے بغضا لے یوں نہیں رو دولے اگو لو چودا بھی رو اسا شام سا رو دولے میت شاہ بھی رو ڈھائیں سا دولے اگو اپو گونی لے شاہ تینگے تیشی تو دینیا گو رہے تو رو تینگے کلیٹ گو لڑا جا رہے ماں پھر جاؤ بھی رو مچا گئے لڑا بھی تو میں پھر لو ملے ہاں تچھا دے تینگے دے فائسلہ لو لے دے تینگے دے با لو ہم لے اری لڑا نہیں رہے ناما تو آبی رو گیش لو ہم دیدے تبلیب ماں گیش سورا چیر گیش کو بھائی پوندانے شاہ والے نبی پوندانے شاہ والے یہ جی ہو چی اللہ گش ٹھوٹے کا مسلمان لنگے لیدے چی لو کاؤں ماں کاؤں آپ کو چی بھی تو آنے ملی باؤں ماں چی مینگ لیدے لے بیا پیا پوالو تو چی نا تم چی ہو ملی گش کا سوئے تھا رو پاری گش کا لوٹ آنے بھی کاؤں تا کھڑا زیبو چی لو بھی بھی رو گش کا مسلم لانشاو نیتے بھی نہیں رہا تبلی لے کھائی نہیں رہا مہو گشت لے رہی پیا این پیا لائن رہی دائی میں شاہوں پین تین دیں گا ماں جماعت تک ہو جاؤ تبلی تک ہو جاؤ لائن چو انہوں بہت دوزہ لینے پیو پیا لینے بولو یاو لانو تبلی کو جماعت کو تیرے مسلے نے شیرے ارہ میلے میو تب پاؤں گی اور پاپا لابی رہے گنگا رو پوٹا سوئے تو آئیں ڈوکا سوئے ہو تو اب پاؤں گے تو رو انہوں کو تو رولا ہی نہیں لے تو کھلی انہی اللہ ہی نہیں پینتے لومیوں رہے تو رو آ لائی بھی بھالے ہو لیتی لائے ایہاں لکھ لیو دلو لنڈے ٹھی لائے نا لائے لوٹا لیو ٹھی لائے نا لائے لے کو ٹھی لائے نا لائے ایلو لوں نہیں رو ماں خو پاؤں نہیں رہے نیک ٹائنے بانے جنٹل مین لا جنگل مین لا مدی ہوں میری کہوں نہیں ٹھوڑا رہا ہے وائی وائی کسنگ ڈیم نامی رو اری دندے دے ہو پیوڑے پھر رو ترو نانی رہا لے کسس دو نانی رہے we are the modernized چنہ رو ترو کم ہی رہے لوگ سوا دو رہے مجھے رہے we got everything that you want کونسی رہے رہے منو لو جینے پونے آلوں سی رہے رہے لوگ ارے پینتے تھے بالوں نے دلا تھوئی سو بھی ٹھوئے رہے بلیڈی نونسنس وی کسنگ دیم بیکاز دی آر ورکنگ لائک دے جیزس اینڈ موسیس ترو کو پاجا انہوں نے سو یہ نے ترو پینتے ماں موسا نے ایسا لو لانشاو نہیں لو نا نا حضرت موسیٰ علیہ السلام و السلام حضرت عیسیٰ علیہ السلام و السلام یہ پہنزائیں گو نسے یازو ماں پین دلو نہیں گا ماں پہن پھوڑے دوے ایرام یہ نہ ہو تو لوگوں سے دی یاوی جی دوے نہ نہیں گا تو یہ پیسی لی تو گیش لے رہے کھا جائے لو یہ پہنزائیں گا نبی یہ پہنزائیں گا دوائیں لو یہ سی جمع اچھے کا ادلو ہوئے نے respectable person you think attend here what may you in dilo dwaji amyu din dia huwa dia la ni le amyu da dia dia toa ni
သွားတဲ့အမျိုးသားကညီကြီးကိုကြည့်ပြီးသွားတယ်ကိုအမျိုးသမီးကပြောပြောပြီးသွားမလဲတယောက်နှစ်ယောက်ကအခုတော့အကိုကြီးကရိုးလိုက်တာတော့တဲ့ကြည်သမီးကြီးရှိပြီးကြည့်ပြီးရှောက်နေတာအရင်နေမှာဒါပဲတဲ့အဲ့လိုပြောသွားတယ်နောက်တယောက်ကအဲ့လိုမဟုတ်ဘူးခင်မိတယ်သူကဒီလိုရှောက်ရင်းနဲ့တေချာသူ့ကို check up လုပ်အပေါ်အောက်ကြည့်တယ်ကိုကပြောသွားတယ်နာဘူးတဲ့ဘွဲ့ပြီးသွားလိုက်တယ်တွေးလားလုံရပေါ်မူတည်ဦးတဲ့ဘွဲ့ပဲလို့ရလေဆိုတာဒီနေ့အစ္စလာမ်ကမုဆလမန်တွေကိုဘွဲ့ကောင်းရဖို့အတွက်ကိုလမ်းလျှောက်နီးမှန်သွားအောင်မျက်စိကြည့်တဲ့နီးမှန်သွားအောင်မျက်နှာထားတဲ့နီးမှန်သွားအောင်ဝတ်စားစီရင်တဲ့နီးမှန်သွားအောင်အစ္စလာမ်ကပြောနေဇကာဘယ်နေစတော့ဟိုတိတ်တဲ့တကောင်ကသဒ္ဓကြားထဲမှာရှိနေတော့သူ့ကိုအခုပြန်ပြီးတော့တိတ်ငက်လို့ဖြစ်လာအောင်လုပ်ရမယ်ဘယ်လိုလုပ်လဲကျွန်တော်လူတွေပြောတယ်ကြားတဲ့မုဆလမန်တွေတော်တော်ပျက်စီးနေပြီတဲ့ဟာဘယ်လိုပျက်စီးလဲမျက်စီးတွေကန်းကုန်ပြီလားမကန်းဘူးလေမျက်စီးတွေအကုန်ကောင်းတယ်နှရွက်တွေကျိုးကုန်ပြီလားဟာနှရွက်တွေလည်းရှိတယ်သွားတွေမရှိတော့ဘူးလားသွားတွေလည်းရှိတယ်ခြေောင်းနေမရှိတော့ဘူးလားရှိတယ်ဘာဒီပြက်စည်းကုန်လာလဲအကျင့်နေပြက်ကုန်လာတဲ့ရှရဘတ်အစာရှရပ်ချနေကြတယ်ပြီးတော့နိကာအစာဇီနာလုပ်နေကြတယ်လေဟာပြီးတော့ဟလာလ်ရှာဖွေမှုအစာဟာရမ်ကြီးနဲ့ရှာနေကြတယ်အဲ့ဒါဆိုတော့ကိုခန္ဓာပြက်တာမဟုတ်ဘူးကိုကျင်တရားပြက်တာကိုကျင်တရားပြက်တာကြတော့ဘာနဲ့ပြင်ရမလဲတရားနဲ့ပြင်ရဒီအစီအစဉ်ဟာကိုကျင်တရားပြင်တဲ့အစီအစဉ်တချို့ကကုလို့ရှာဖို့သဝပ်ရှာဖို့ဆိုပြီးတော့လာတယ်ကျွန်တော်သူတို့ပြောတယ်သဝပ်ကတော့နိယတ်မရှိလဲအလားပေးမယ်ဟုတ်လူတယောက်ကအင်းကနေသာသနာအစီအစဉ်အတွက်ထွက်လိုက်ပြီဆိုရင်ခြေလမ်းနဲ့ခြေလမ်းနဲ့မှာသဘောကုလို့နိယတ်ကဘယ်ပုံမှာရှိရမလဲခေတာရဲ့ပုံမှာရှိရပြင်မိတာဖြစ်အောင်ကျွန်တော်တို့အားလုံးရဲ့နိယတ်မှန်မှုလို့တယ်ကျွန်တော်နိယတ်မှန်မှုလို့တယ်ဩကျွန်တော်ရဲ့ရှေ့မှာရှိတယ်ကျွန်တော်တားခြင်းနေတားခြင်းလို့ဒီသက်ပြောတာကျွန်တော်ပါသက်တဲ့သူတော်စင်အပေါင်းလို့ဆိုတာတိတ်မထွက်ဘူး။ตาခြင်းတို့ตาခြင်းတို့တွေးခြင်းတို့အဲ့လိုထွက်။ဘာဖြစ်လို့လဲ။ကုရ်အန်ကကျွန်တော်တို့အမျိုးဆက်ပြီးသားတဲ့အင်နမလ်မူမီနူနာအခွာတုန်။မွတ်စလင်အားလုံးဟာညီရင်းကိုမောင်ရင်းနှမဖြစ်တယ်။အဲ့တော့ဘာလို့ပဲဖြစ်ဖြစ်ကျွန်တော်တို့ကตาခြင်းကျွန်တော်တို့ကตาခြင်းဖြစ်တယ်။အဲ့တော့ตาခြင်းဆိုတော့တယောက်ကိုတယောက်ตาရင်းနိုင်ယူထဲစင်းလာတာရေးဆိုတော့ဗါလေမင်္ဂလာဆောင်လာသူ့ဘွားသူ့ဘွားအဲ့ဒီတခုတည်းမဟုတ်အဲ့ဒါကတပိုင်းတစတာရေးဆိုတော့ဂျန်နက်သွားခြင်းနာရေးဆိုတော့ဂျဟန္နမ်မရောက်ခြင်းဟောတယောက်မှဂျဟန္နမ်မရောက်အောင်စဉ်းစားတာဒါနာမှုကိုစဉ်းစားပေးတာအကုန်ဂျန်နက်ရောက်အောင်စီစဉ်တာဒါတာရေးကိုစဉ်းစားပေးတာအဲ့လိုအစီအစဉ်ရှိရဒီကိစ္စမှာမနာလိုစိတ်လည်းမရှိရဘူးမိမနှစ်ယောက်ပဲပြုတ်ရောင်းရောင်းတဲ့ပစ္စည်းသူတော့ဘာလာဖြစ်လဲအကြံသူရင်ဗမာသကဘောပြောတဲ့ရန်သူဖြစ်တယ်တဲ့အသွင်သူရင်သကဘောပြောတဲ့အိမ်သူဖြစ်တယ်တဲ့အဲ့တော့နှစ်ယောက်စလုံးပဲပြုတ်ရောင်းနေအယောင်းဝယ်မကောင်းတော့နေရာစလုံးနေရာချီလိုက်ဘယ်လိုချီလိုက်လဲဆိုတနည်းနည်းနဲ့ဒီကောင်မပဲပြုတ်ပါမောက်သွားရင်ကောင်းနေရဟိုကောင်မလည်းနေရာချီတယ်ဘယ်လိုနည်းနဲ့မဆိုဒီကောင်မတရားနေညောင်းသွားရင်ကောင်းနေတယောက်တယောက်နေရာအဲ့ဒီလိုလှုပ်လဲလှုပ်လိုက်ရောစိတ်တကောင်ရောက်လာပြီးတော့ဟိုဘက်ကပဲပြုတ်ကိုနိုင်နေတယ်ဒီဘက်ကကောင်မမြင်တယ်မြင်တော့အကုန်စားလိုက်အောင်ဆိုပြီးတော့ညီမရဲ့တကားပြောရအောင်ပဲတဲ့အဲ့လိုဆိုပြီးတော့သူ့ဘက်ကို
ွဲပြီးတော့စကားပြောခိုင်းတယ်ဘုံမျိုးသမီးကလည်းသူ့ဆွဲပြီးတော့ညောင်စလုံးပြောတယ်ဘာဖြစ်လို့လဲဒီမှာလက်စိတ်တကောင်လာစားနေညောင်စလုံးရဲ့နီးရကပါလဲသူဘာဘာဖြစ်သွားပလိစီသူကလည်းပါလေဒီကောင်မပဲပြောစိတ်စားလိုက်ပလိစီနေဦးပြီးမှဒီကောင်မကိုပြန်ဒီဘက်မှာလည်းတကောင်စားနေတဲ့သူလက်ဒီနီးရပဲညောင်စလုံးတခါဒီမှာရေးပြီးတော့လေပြီးတော့လေပြီးတော့လေပြောတယ်ပြောတယ်မပြီးနိုင်ဘူးနောက်မှသူတို့ကြည့်တယ်ပြပြကုန်လောက်ပြီအဲ့ချိန်မှာဟာစိတ်ဆိုပြီးတော့နေရောစလုံးပိုင်ပြိုင်လူလက်ညှိုးထိုးတာနေရောစလုံးပစ္စည်းမရှိတော့ဒီနေ့မွတ်စလမန်နေလေတယောက်နဲ့တယောက်အဲ့ဒီလိုပဲပြုတ်တယ်လို့ဆက်ဆက်နေတာသူတို့ရန်ကုန်မှာရှိတယ်နေရောစလုံးပနာပြေးပြီးထိုင်တယ်ဒီတော့နိယက်ကောင်းကိုအရေးကြီးနိယက်တွေပြင်လိုက်ကြဒီသာသနာအစီအစဉ်တွေကိုဘာနိယက်နဲ့လုပ်လဲအဲ့ဒါကိုလည်းပြင်လိုက်ဖြစ်သားရဲ့တဲ့နိယက်